야득행치제로추모마레저노고바토아편두루고아신진코아이보야땟예레미나가티찬칸지3어빠이네16토갈라랸텐노티피로낟두보아미아랸더카타로아피아이브레이니뗏다로후외나우드판마뵤마소야토뗏다로고사이매스웰란마앙메마뵤수야나우드판마러야후타로아피아메인어무이 โจดีโนกบัตတော်ကတော့โปรเฟทจีเยเรมีย์อาဖြင့်พยากรณ์ทิพย์ပြောတဲ့စကားဖြစ်ပါလေ။ဘုရားသခင်ကဘောဖော်ပြလဲဆိုရင်တော့ဤတရားလူမျိုးတွေဘဝလုံးနေစီ तै င်သွာခြင်းခံရမယ်။ဒါ့ပြင်နဲ့တစ်ချိန်မှာဘုရားသခင်ကဒီဤတူတွေတိုင်းပြည်ကိုပြန်ပြီးတော့ပို့ဆောင်မယ်။ဤတူတွေလာတိုင်းပြည်မှာပြန်ပြီးတော့တိုးပွားများပြားလိုက်မှာလေ။တော်တော်ဖျားရဲ့ပရိညာติดတော်ဆိုပြီးတော့နောက်တစ်ပတ်မပြောရတော့ဘူး။အဲ့ဒီติดတော်ကိုမဆွဲလန်းရအောင်မအောင်မေးရအောင် မပြူစုရဘူးနောက်တပံမလို့ရဘူးလို့ထတော်ဖះကမိန့်တော်မူပါတယ်။ဘာလို့ပြင်ရှင်တਿੱတာကိုမဆွဲလန်းမအောင်မွေးဖို့မပြူစုဖို့နောက်တပံမလို့ဖို့ဖះသခင်ကမိန့်တော်မူလို့လေဆိုရင်ယေရုရှလင်မြို့မှာဖះသခင်ကိုရိုင်းခြင်းဝတ်မယ်။ဖះသခင်ကိုရိုင်းအုပ်ဆိုးမယ်။ဖះသခင်ကိုရိုင်းတို့နဲ့အတူရှိမယ်လို့ပေါ်ပြခြင်းဖြစ်ပါလေ။ဣသရေလလူမျိုးတွေကပြင်ရှင်တਿੱတာရှိခြင်းကဖះအတူရှိခြင်းလို့ခန့်ယူပါလေ။ အဲ့ဒီဗြိင္ညေတိတ္တာရဲ့အထဲမှာပြိညာတော်၁၀ပါးရေးထားတဲ့ကြောက်ပြရှိတယ်။အပွင့်ပွင့်နဲ့အာယုံရဲ့လှန်တန်ရှိတယ်။မနာမို့ကိုထားတဲ့ရွှေအိုးရှိပါတယ်။အဲ့ဒီဗြိင္ညေတိတ္တာပုံမှာခေရိုဘိ၂ပါးကအတောင်နဲ့ခြွမ်းမှုထားတယ်။ဘုရားသခင်ကဗြိင္ညေတိတ္တာအဖုံးပေါ်မှာခေရိုဘိ၂ပါးလှွမ်းမှုထားတဲ့ဆက်ချားမှာမိုးရှိနေနှုတ်ဆက်ပြီးတော့ဤတဲ့အရုပ်မျိုးတွေကိုမှာကြားစရာစီရင်စရာတွေကို proper ပြောဆိုလေရှိပါတယ်။ဤတို့ရလူမျိုးတွေတောထဲမှာလှည့်လည်တဲ့အခါမှာစခန်းတစ်ခုကနေတခုကိုပြောင်းတဲ့အခါမှာ brainy သတ္တာကိုအဝတ်နဲ့ဖုံးပြီးတော့ brainy သတ္တာကိုထမ်းမို့ပြုလုပ်ထားတဲ့တုတ်တွေနဲ့ရှို့ပြီးတော့ lewita တွေရေဘရိုဟိတ်တွေကသင်ဆောင်ရပါတယ်။အဲ့ဒီ brainy သတ္တာကိုဘယ်သူမှမတွေ့အောင်မထိရအောင်မကန်ရအောင်ကြိဝွင့်မရှိပါဘူး။ lewita တွေနဲ့ရေဘရိုဟိတ်တွေအရပဲသင်ဆောင်နိုင်ရှိတယ်။ ကျနော်ယောရှုတို့ကာနန်ပြည်ထဲကိုဝင်ဖို့ရတဲ့ယော်ရံမြစ်ကိုဖြတ်ရပါလေ။ယော်ရံမြစ်ကိုကူးတဲ့အခါမှာဘုရားသခင်ကပါစေခိုင်းတဲ့ဆွင်တော့ယေဘရဟိတွေကပြိန်ကြီးတက်တာကိုတဲဆောင်ပြီးတော့ယော်ရံမြစ်ရဲ့အလယ်မှာရပ်နေရမယ်။ယေဘရဟိတွေရဲ့ခြေကွာကတည်းယော်ရံမြစ်ကိုထိလိုက်တာနဲ့ယော်ရံမြစ်ကကွဲပြီးတော့မြေပေါ်ပြီးတော့ဣသရေလလူမျိုးတွေကတစ်ဖက်ကိုအလွယ်ကူကူးသွားနိုင်မှဖြစ်ပါလေ။ယော်ရံမြစ်အလယ်မှာယေဘရဟိတွေကရပ်နေပြီးတော့ဣသရေလလူမျိုးတွေတစ်ဖက်ကိုရောက်သွားပြီးတော့မှနောက်ဆုံးမှမှသူတို့က ကေ o, ko, e ာင် ga, းウォーကိုတက်လိ wa, ုက်ရပါတယ်။ပ e ရိညာတိတ္တာကအဲဒီလေ oh a, i, e ာက်ထီအ e စွမ် ama, းတကူရှိတဲ့အရာဖြစ်တယ် e ။ကျ go, ွန်တော oh, ara, ka, ama, ်ဤတဲ ko, ama, ့အလိုမျိ ka, ုးတွေစစ်ပွ ko, ah ဲတိုက်ရင်အဲဒီတိတ္တာကိုယူဆောင်သွားလေ။ပရော့ဖက်ဂျီအီလီလက်ထက်မှာပရိညာတိတ္တာကိုသူ့ရဲ့သားနှစ်ယောက်ကဖိလိတိတွေနဲ့ဖြစ်တဲ့စစ်ပွဲတွေကိုယူဆောင်သွားခဲ့ပါတယ်။ဥယျာတွင်သူတို့ကဖျားနေမမှန်တဲ့အခါမှာပရိညာတိတ္တာကဘာတကူအစွမ်းမပြတော့ဘဲနဲ့အဲဒီပရိညာတိတ္တာကဖိလိတိလူတွေရဲ့လက်ထက်ကိုបာသွားတယ်။ အဲ့ဒီတိုက်ပွဲမှာလည်းအေလီရဲ့တားနေရကွာအသက်ခံရပါတယ်သူတို့ကဆစ်ရှုံးနေသွားတယ်ဖီလိတိတွေကအဲ့ဒီဗိန်တစ်တားကိုယူဆောင်သွားတဲ့နေရာတိုင်းမှာပြဿနာတက်တယ်ကြောင်းမော်ဖွဲကက်ယောကတွေဆ ਾਇ ရောက်တဲ့အခါမှာပရိဉ္ဏတစ်တားကိုဣဒူရာတိုင်းပြီးတော့သူတို့ကပြန်ပြီးတော့ပို့ဆောင်ခဲ့ပါတယ်ပရိဉ္ဏတစ်တားတဲကိုခိုးကြည့်မိတဲ့ဣဒူရီလာလူမျိုးအချို့တော်မှတိတ်ဆုံးတဲ့အကြောင်းကိုတမန်ကျန်းစာနဲ့မှတွေ့ရပါတယ်ဘလောက်ထိဒီပရိဉ္ဏတစ်တားကမြင့်မြတ်ပြီးတော့တကိုးရှိလဲဆိုတော့တမန်ကျန်းစာမှဖျားသခင်ကဖွပြပါတယ် အဲ့ဒီနောဘိုင်းပြရင်တက်တာကကီးရရဲ the the ့ယ sort of ာရင်မြို့မှာအနှစ်20တီရှိနေခဲ့တယ်လို့သမိုင်းကျမ်းစာတွေညွှန်ပြပါတယ်။ရှောလူကသူရှင်ဘင်ဖြစ်တဲ့လက်ထက်မှာပြရင်တက်တာကိုမိလျော့ထားတယ်။ပြရင်တက်တာရှေ့မှာတခါမှာသွားပြီးတော့မေးမြန်းလိဖခင်နဲ့မိသားအဖွဲလိမရှိပေါ့။ဒါဝိကတော့သူဘရင်ဖြစ်တဲ့အခါမှာရှောလူမေ့ထားတဲ့အဲ့ဒီပြရင်တက်တာကိုယေရုရှလင်မြို့ကိုသယ်ဆောင်ပြီးတော့ယေရုရှလင်မြို့မှာတဲဆောက်ပြီးတဲ့အခါမှာအဲ့ဒီပြရင်တက်တာကိုຖ້າခဲ့တယ်ဆိုတဲ့အကြောင်းကိုကျွန်တော်တွေ့ရပါတယ်။ နောဘိုင်းရှောလမောမင်းကြီးလက်ထက်ယေရုရှလင်မြို့မှာပိမ္မန်တော်စောက်ပြီးတဲ့ချိန်မှာတော့ဗရင်ဂျင်သစ်တားကိုတန်ရှင်းရဌာနတော်မှာကလကာကာပြီးတော့ထားတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်မနာရှီနန်းတက်တဲ့ချိန်မှာတော့သူကဗရင်ဂျင်သစ်တားကိုဖေရှားတယ်ဒူစီယိုက်ဒီရုပ်ထုတွေကိုပိမ္မန်တော်တွင်းမှာထည့်ထားတယ်တို့ရတွင်ဖျားသခင်ကိုကြောက်ရွံ့တဲ့ယောရှိမင်းလက်ထက်မှာတော့အဲ့ဒီဗရင်ဂျင်သစ်တားကိုပြန်လှည့်ပြီးတော့ပိမ္မန်တော်ထဲမှာထားရှိခဲ့တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ် ပရိင္ညေတ္တာကယေရမိပရောဖက်လက်ထက်တည်းရှိပြီးတော့နောက်ပိုင်းမှာအဲ့ဒီပရိင္ညေတ္တာကိုမတွွ့ရတော့ဘူး။ချမ်ပညာရှင်တွေအုံတဲ့ချက်ရတော့ပရိင္ညေတ္တာကိုယေရုရှလင်မြို့ကနေပေါပုလုံတွေကယူဆောင်သွားပြီးတော့ဖျက်ဆီးလိုက်တယ်လို့ယူဆပါတယ်။အထူးတော့ချမ်ပုဆရာတွေကလည်းပရိင္ညေတ္တာကိုပရောဖက်ကြီးယေရမိကတ ණය ာမှာဖြွက်ထားခဲ့တယ်ဆိုတဲ့အကြောင်းကိုဖော်ပြပါတယ်။တို့ရရင်ဒီပရိင္ညေတ္တာကအခုချိန်မှာဘယ်မှာရှိနေလဲ เสียซี้ทัวบีล่ะปี่ยวซงทัวบีล่ะဆိုတော့ကိုဘယ်သူမှအသိချမပြောနိုင်ပါဘူးကျင်းတည်တာတခါတော့ယေရမိကိုဖျာသခင်ကဖွင့်ပြတယ်ဒီပြင်ရင်တည်တာကိုပတော်မပြန်ပြီးတော့မအောင်မေးရအောင်မပြောဆိုအောင်မပြုတ်စုရအောင်စိတ်မဆွဲလန်းရအောင်လို့ဖျာသခင်ကဖွင့်ပြပါတယ်ဘာကြောင့်လဲဆိုရင်တော့ဖျာသခင်ကိုရတော်တိုင်ကျွန်တော်ရဲ့အသက်တာတွေမှာကျင်းဝင်လာတောကြောင့်ဖြစ်ပါတယ် ဒါကြောင့်မို့ဓမ္မသစ်ကာလမှာဖယားသခင်ကကျွန်တော်ရဲ့ကိုခံနာကျွန်တော်ရဲ့ဗိမ္မာန်ဒီဟူသောကိုခံနာထဲမှာဖယားကလာရောက်ပြီးတော့ကျင်းဝုန်နေထိုင်ခဲ့ပါတယ်။ဒါကြောင့်မို့ပရိညေတ္တတာကိုမလိုတော့ဘူးဖယားကဖေရှားလိုက်ပါတယ်။ဣဓရေလလိုမျိုးတွေအတွက်ကတော့ပရိညေတ္တတာကအင်မတန်မှတကူကြီးတယ်။ပရိညေတ္တတာရှိနေခြင်းကဖယားသခင်ရှိနေခြင်းလို့သူတို့ကယူဆပါတယ်။ဒီနေ့ဓမ္မသစ်ချိန်ကာလမှာပရိညေတ္တကာလမှာတော့ဖယားသခင်ကကျွန်တော်နဲ့လာပြီးတော့အတူရှိတာဖြစ်ပါ ပရ in so, ိရှင်သတ္တာကိုဖရာသခင်ကမပြူစုခိုင်းတော့မအောင်းမေခိုင်းတော့ဖရာသခင်ကဘာဝွဲအောင်းမေခိုင်းလဲဆိုရင်တော့သူ့ကိုပဲအောင်းမေခိုင်းနေသူ့ကိုပဲဆွဲလန်းခိုင်းနေသူ့ ਨੇ ပဲနေစဉ်အသက်ရှင်ပိုးအတွက်အလိုရှိတဲ့ဖရာရှင်ဖြစ်ပါလေတကယ်တော့တမဟောင်းကပုံကြီးဖြစ်ပါလေပရိရှင်သတ္တာရှိခြင်းသည်ဖရာသခင်ရှိနေခြင်းကိုပုံဆောင်ပါလေတကယ်အဆင်မန်ကတခင်ရှုပဲဖြစ်တယ်ဒါကြောင့်မို့ဤတဲ့အလိုမျိုးတွေကပရိရှင်သတ္တာကိုဆွဲလန်းတယ်တကယ်တော့ဖရာသခင်က သူ့ကိုဆွေးလမ်းစေခြင်းတာဖြစ်ပါလေ။သူအတူရှိမဲ့အီမာနွေလာဘုရားရှင်ဖြစ်တဲ့ဒါကြောင့်မချေသုံးကျော်စီတိုင်းပြริญသတ္တာဒီနေ့ពេលညမှာလဲဘု து လက်ထဲမှာလဲပြည့်စည်သွားပြီလားသိချာမသိနိုင်တော့ညလဲဘုရားသခင်ကတော့ဂျောင်းနဲ့အထဲလဲမှာအတူရှိနေပါလေ။တန်ရှင်သောဝိညာဉ်တော်အဖြစ်သိတဲ့အတ္တတော်ကိုလမ်းပြနေပါလေ။တမဟောင်းကာလမှာတော့ဘုရားသခင်ကပြริญသတ္တာအဖြစ်သူအတူရှိကြောင်းကိုဤတရားလိုမျိုးတွေကိုသတ်သိထုတ်ပါလေ။တမတိကကာလမှာတော့ဘုရားသခင်အတူရှိခြင်းကိုတန်ရှင်သောဝိညာဉ်တော်ကသတ်သိထုတ်နေပါလေ။ ဒါကြောင့်မို့ကြောင့်တဲ့အတူရှိတော်တန်ရှင်တော်ဝိညာဉ်တော်ဖရာကိုမိမိအသက်တာထဲမှာနေရာပေးခြင်းအဖြစ်မိမိအသက်တာထဲမှာမိဒါဖွင့်ခြင်းအဖြစ်ထိုဖရာသခင်ကိုပဲအောင်းမေတည်ရပြီးတော့ဖရာသခင်ကိုပဲစိတ်ဆွဲလန်းပြီးတော့နေ့ရက်စိုင်းတိုင်းမှာအသက်ရှင်နိုင်တော်သူများဖြစ်ရဖို့ဝင့်ကားပါလေအလုံးပေါ်မှာဖရာရှင်ကောင်းကြီးပေးပါစေ